Hi BB family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လည်ကြိုဆိုလိုက်ပါတယ်ဟုတ်ကဲ့ဒီနေ့စက်တင်ဘာလ20ရက်နေ့ညပိုင်းသတင်းလေးကိုကျွန်တော်တင်ဆက်သွားမယ်နော်ဟုတ်ကဲ့ပထမဆုံးသတင်းလေးနေပေါ့နော်မုံရွာတွင်နေစစ်ကူကားနဲ့မိုင်းရှင်းထွက်လာတဲ့စစ်သားများတိုက်ခိုက်ခံရပြီး10ဦးမျိုးစားဖြစ်သွားတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ကတော့ဖားကံမြို့ရှိစစ်တပ် viewer ကုန်းကို KIA ကလက်နက်ကြီးများဖြင့်ပစ်ခတ်ပြီးစတင်ထိုးစစ်ဆင်တိုက်ခိုက်နေပါပြီဆိုတဲ့သတင်းတူးလေးပဲဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့တိုက်ပွဲကြောင့်ဖားကံမြို့ခံများထွက်ခွာနေရတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်เนาะအဲ့တော့ဖားကံမှာပြန်ပြီးတော့တိုက်ပွဲတွေဖြစ်နေတယ်ဆိုတဲ့အခြေအနေလေးပဲဖြစ်ပါတယ်ကတော့เนาะစစ်ကောင်စီစစ်သင်္ဘော၈စီးကို KIA ကတိမ့်ပိုက်ရရှိပြီးဖောက်ခွဲဖြစ်စီတော့မယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်เนาะအဲ့တော့တင်ဆက်ထားတဲ့ခေတ္တကဗီဒီယိုလေးကိုကျွန်တော်တစ်ချက်တော့ကြည့်အောင်เนาะစစ်တပ်ရဲ့စစ်သင်္ဘော၈စီးကို KIA နဲ့ PDF ပူးပေါင်းတပ်တွေကတိုက်ခိုက်တိမ့်ပိုက်ရရှိထားပြီးအဲ့ဒီစစ်သင်္ဘောတွေကိုဖောက်ခွဲဖြက်စီးဖို့သာရှိတယ်လို့ KIA သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်။စက်တင်ဘာလ18ရက်နေ့ကပဲရွှေကူကနေဗမောကိုထွက်လာတဲ့အကြမ်းဖက်စစ်ကောင်စီရဲ့စစ်သင်္ဘောတွေကို KIA PDF မဟာမိတ်ပူးပေါင်းတပ်တွေကထိကျိုင်းဗမောနဲ့ရွှေကူဘက်တွေမှာတောက်လျှောက်တိုက်ခိုက်ချေမှုန်းခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုတွေအတွင်းဗမောမြလဲမှာစစ်သင်္ဘော၄စီးထိကျိုင်းမြတောင်မှာ2စီးနဲ့ရွှေကူအထက်မြစ်ချင်းဘက်မှာ2စီးစူစူပေါင်းအကြမ်းဖက်စစ်ကောင်စီရဲ့စစ်သင်္ဘော၈စီးကို KIA နဲ့ PDF ပူးပေါင်းတပ်တွေကတိမ့်ပိုက်ရရှိထားတယ်ဆိုပါတယ်။အားကြိုင်နော်။လောလောဆယ်မှာတော့အဲ့ဒီလို KIA နဲ့ PDF တပ်တွေတိမ့်ပိုက်ရရှိထားတဲ့စစ်ကောင်စီရဲ့စစ်သင်္ဘော၈စီးလုံးကိုဖောက်ခွဲဖျက်ဆီးဖို့သာရှိနေတယ်လို့လည်း KIA သတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျ။ကြည့်နော်။သင်္ဘော၈စီးကိုတိမ့်ပိုက်ရရှိဆိုနေတဲ့အရေးတော့မဟုတ်ဘူးနော်။လေးစားစရာကောင်းပါနော် KIA ဒါတဘုတ်ကတော့ဒီရေဘီးအတွက်ပေါ့နော်ဒီအဆောက်အဦဒီတဲအိမ်လေးတွေပေါ့နော်ဆောက်လို့လူတန်းနေတဲ့အကြောင်းလေးပေါ့ကျွန်တော်နားထောင်ကြည့်လိုက်အောင်နော်သူဆောက်လို့လူတန်းနေတာလဲယာနဲ့ချီရှိနေပြီပြောတယ်ပေါ့နော်နေအိမ်ပြည့်စည်သွားတယ်နေပြီးတော့ကရေဘဲတင်ပြည်သူတွေကိုတဲအိမ်တွေယာနဲ့ချီဆောက်လို့လူတန်းသားမှဖြစ်တယ်လို့တဲအိမ်ဆောက်လို့နေတဲ့ကိုရန်ထွန်းကပြောပါတယ်မိုးဆက်မပြတ်ရသွန်းငယ်လို့ခုလာဒုတိယဘက်ကစပြီးနေပြီးတော့တကုံပြင်မနာစရယ်မြို့နယ်တွေမှာကြည်ကြီးကြီးရှမ်းမှုတွေဖြစ်ပေါ်ခဲ့ပြီးလူနေအိမ်များပြားပျက်စီးသွားခဲ့တဲ့အပြင်လူသေဆုံးမှုတွေလည်းရှိခဲ့တာပါ။အော်ဟုတ်ဟုတ်ကျွန်တော်လည်းကျွန်တော်ကအဲ့ဒီနေပြည်တော်လေးကိုကျွန်တော်ဆောက်တယ်။ concession နဲ့လုပ်တယ်ပေါ့နော်။လုပ်လေးတည်းလုပ်တယ်။လုပ်တော့ကျွန်တော်လည်းလုပ်တဲ့တင်ညာလေးနဲ့လုပ်မယ်ပေါ့လို့ကျွန်တော်တစ်လုံးစားပြီးလုပ်ကြည့်လုပ်ကြည့်ရင်လည်းအဆင်ပြေတော့ဆယ်လုံးလောက်လုပ်မယ်ဖြစ်သွားရင်အဲ့ရနေစားလိုက်တာ။ဟုတ်အခုကိုကျွန်တော်လုပ်တာ15ပြည့်ပတ်လေကိုဝါထင်ရန်ကာပြီးတော့အတွင်းရောတန်လဲပေါ့အဲ့ဒါလေးကိုပေါင်းပြီးလုပ်တာ15သိန်းနဲ့16သိန်းကြီးကြတယ်ကျွန်တော်က10လုံးအခုကျွန်တော်နဲ့လူတာနေဆိုရင်ကျွန်တော်ကိုလိုက်ပြီးပြည့်စီရအများကြီးဖြစ်သွားညာနဲ့ရှိသွားတယ်ပေါ့နော်အတိအကျလဲကျွန်တော်ဟိုထွက်လာပါပါအခုကျွန်တော်နောက်ထပ်ကျွန်တော်အဖွဲ့အစည်းအကြီးကြီးတွေကျွန်တော်နဲ့ဆက်သွယ်လာတယ်ကျွန်တော်ရဲ့ idea တွေကိုသူကြီးတွေတိုက်တယ်ဆိုတော့သူလည်းကျွန်တော်နဲ့အတူကျွန်တော်ပုံစံမျိုးပဲလိုက်လို့မယ်ကျွန်တော်ရဲ့တော့အင်အားနဲ့ကျတော့အများကြီးမလုပ်နိုင်တဲ့အတွက်သူတို့နဲ့ပေါင်းပြီးတော့ပို့ရှိတယ်ဟုတ်အခုကျွန်တော်ခံမှန်းကတော့ကျွန်တော်နဲ့ပေါင်းပြီးလုပ်မယ့်အခွင့်အရေးကိုကျွန်တော်အင်အားအရင်ရှိတဲ့အခွင့်အရေးရှိတယ်အဲ့တော့ကျွန်တော်ဖြစ်နိုင်တယ်ကျွန်တော်ရွာလုံးကျွတ်တွေပဲကျွန်တော်လုပ်နိုင်ဖို့ဖြစ်လို့ရွာလုံးကျွတ်တော့ရှိတယ်ပေါ့ကျွန်တော်ပြင်မနာမျိုးကတည်းကဖြစ်တဲ့ကိုရန်ထွန်းဟာသူလက်လန်းမီတဲ့ပြင်မနာမျိုးနဲ့တကုံမျိုးနယ်တွေကရေဘဲတင်ကြီးရွာတွေကိုအဓိကလူပန်းသားမှာဖြစ်တယ်လို့ဆိုပါတယ်ဝါထင်ရန်နဲ့တံပိုက်တွေကိုအသုံးပြုပြီးတိရှောက်ထားတဲ့15ပေပက်လေတဲ့ရင်တစ်လုံးဆောက်လုပ်ဖို့အတွက်75သိန်းနဲ့16သိန်းကြားကုန်ကြတယ်လို့သိရပါတယ်။ကဲနော်အဲ့တလုံးသိပ်ရဈေးဟိုတက်တာလေးပြောမယ်နော်15သိန်း16သိန်းဆိုတော့အားဆိုရင်ရွာလုံးချွတ်လူနိုင်မဲ့အနေအထားလေးဖြစ်ပါတယ်နော်။ရံပဲလေးစားဖို့ကောင်းပါတယ်။ရွာတွေအများကြီးလူနိုင်ပါစေနော်ဆူတောင်းလိုက်ပါတယ်။ဘုတ်ကတော့နော်ဒီဘိုးဘေးစီဖောက်ချတဲ့တဲ့တင်လေးကိုပြောထားတဲ့ဘိုးကြီးညိုစီရင်တဲ့တင်လေးချက်လောက်ကြည့်ကြအောင်နော်။Ok, pa bale, 20 ni myo ni da ni da ni da. Che ma jono phat kae de tu la. Mo bian se wo tu lo phwin cha lai de de chaung mo lo. Da shao long ye chi pi lo. Ga lan ni a kon long ye myo ni ni da phit de. So so phat kae de niya ma so lo chi a ne song na pe kwe lo ye ka bo yauk ni de, lan bo yauk ni de na pe kwe lo bo no.အမှုရဲစေကိုဖောက်ချလိုက်တဲ့နောက်ဆက်သွယ်ချက်ကအဲ့တော့လေဆောင် daily တွေစစ်ဆောင်ပြည်သူတွေရဲ့ daily တွေကအခုလိုအကုန်ဖြစ်ကုန်တာပေါ့အဲကျွန်တော်တို့အခုလို့တဲ့မိုးကားတွေရှက်တာတွေပြီးလို့ကျွန်တော်ကြိုးစားနေပါတယ်အကဲတည့်တိုင်းပဲနော်ကရင်နီပြည်နယ်ကဗာပြီးတော့100%နီးပါးလွတ်မြောက်နေပြီဖြစ်နေပါတော့အဲ့ဒီအတွက်စစ်ကောင်စီကဒီလိုမျိုးပေါ့နော်စေတွေဖောက်ချပြီးတော့
ရုပ်ရုပ်ညံ့တဲ့ agency တွေလောက်ဆောင်တာဖြစ်ပါတယ်နော်ဒါပြင်ဒီစမုံစေနဲ့ပတ်သက်ပြီးတော့လည်းစစ်ကောင်စီရမှာနော်အာသူတို့ချိုးပေါက်ခဲ့တာမဟုတ်ပါဘူးချိုးပေါက်တာလည်းမချိုးပေါက်ခဲ့ပါဘူးဆိုပြီးတော့သူတို့ဒီသူတို့ရဲ့ဒီသတင်းလေမီဒီယာတွေကစပါနော်သူတို့ပေါ်ပြထားတွေ့ရတယ်ပေါ့နော်ဒါပေမဲ့လည်းတကယ့်အခြေအနေမှာတော့စမုံစေကချိုးပေါက်ခဲ့တယ်ဆိုတဲ့အနေအထားလေးတွေ့ရတယ်ပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်တို့ဒီဆယ်ချိုးပေါက်တဲ့ဗီဒီယိုလေးဆက်လောက်ကြည့်ကြအောင်နော်သူရဲ့ဒီသတင်းစာတွေပါနော်ဒီစမုံဆွေကမချိုးပေါက်ခဲ့ပါဘူးဆိုပြီးတော့သူတို့ဝါရဖြန့်ထားတယ်နော်ဒါပေမဲ့လည်းတကယ်လက်တွေ့မြင်ပြီးအခြေအနေမှာတော့ဒီပုံစံလေးပဲဖြစ်ပါတယ်တော်ကြီးကြီးမမောက်ချိုးပေါက်သွားတာဖြစ်ပါတယ်နော်အဲ့တော့ဒီတို့ဖြစ်စီတာကိုဒီအခုချိန်မှာရေကြီးတဲ့ကိစ္စတွေအားလုံးကဘာမှချိုးတင်3 PG နေမရှိဘူးမရှိဘဲနဲ့ပေါ့နော်ဘာမှချိုးတင်ပြင်ဆင်မှုတွေလည်းမရှိဘဲနဲ့ဖြစ်သွားတဲ့အတွက်ပေါ့နော်ဒီပြည်သူမျိုးများအတော်များများအောင်နော်ပြည်စီချိန်မရဘဲနဲ့တော်တော်များများတည်ကြည်ပစ္စည်းရတာဖြစ်ပါတယ်နော်ဟုတ်ကဲ့ဒါကတော့ဆယ်ချုပ်ပေါက်တဲ့ဗီဒီယိုလေးပေါ့နော်အဲ့ဒီအကြောင်းကိုပြောထားတဲ့ဆရာလူမျိုးကျော်ဗီဒီယိုချက်တော့ကြည့်အောင်နော်ပြီးတော့နော်အမကြီးအမကြီးစမုံဆယ်မကြိုးပါဘူးဆိုတာအချင်းပေါ်ကနေထုတ်ထားနော်ချင်းမုံသတင်းစာလိန်လေသတင်းထုတ်ပြန်တဲ့ချင်းမုံသတင်းစာကိုကျွန်တော်တို့ကမှတ်တမ်းတင်လာရမှာဖြစ်ပါစမုံဆယ်ကြိုးလားမကြိုးလားဒေသခံတွေကလည်းသိတယ်လို့စမုံဆယ်ကျိုးပေါက်သွားတဲ့ဗီဒီယိုကျွန်တော်တင်ပြมาဖြစ်ပါတယ်နောက်တစ်ခုကသမုံဆယ်ကိုတမင်ချိုးလိုက်တာလားလို့လည်းတန်တရားရှိနေပါကဲစားလိုက်ပါဒါတော့သမုံဆယ်မချိုးဘူးဆိုရင်ကြေးမုံသတင်းစာကကလိန်ကြည့်ကြထုတ်ပြန်ကြီးညာတဲ့အမှတ်တမ်းဖြစ်ပါเนาะလက်တွေ့မှာတော့သမုံဆယ်ဟာဒီမှာကြည့်ဖြူလားသမုံဆယ်ကြီးတလားလားသမုံဆယ်ကိုဖောက်ချလိုက်တာလားဖြတ်ချလိုက်တာလားသမုံဆယ်ကျိုးတာကြောင့်ဒီမှာတော့သမုံဆယ်ဘာတွေဖြစ်ကုန်လဲသမုံဆယ်ကျိုးတဲ့ဒေတာကံတွေသိပါသမုံဆယ်နားကဒေတာကံတွေသိပါနော်သမုံဆယ်ကျိုးလားမကျိုးလားရှင်းရှင်းပြောရင်တိုင်းပြည်နဲ့ပြည်သူကိုတတ်နေတာရေမကြီးကြီးအောင်လုံနေတာဟာမင်းအွန်လိုင်းဖတ်ရှိတဲ့လိန်လေသတင်းချိန်ညာတဲ့ကြိုတင်သတင်းထုတ်ပြန်မှုတွေမရှိဘူးပါကာဝဲဆောက်ရှောက်မှုမှမရှိဘူးဆိုတဲ့အချက်တွေတရားခဏ်ဟာမင်းအောင်လိုက်တဲ့ fashion dad ဆိုတာပို့ပြီးခိုင်မာတဲ့တတ်သိအချက်လက်တစ်ခုဖြစ်ပါကျေးမုံသတင်းစာကလိန်လေကြီးညာတယ်ညပြင်းမှာစမုံစဲကျိုးရှင်းနေနော်အဲ့ fashion dad ကအောင်နေလားကြည်လားမင်းတို့အဲ့ဒီအတွက်ပြစ်ဒဏ်ခံရလိမ့်ဘာလို့မှတ်နော်အဲ့ဒီညမင်းနောက်တစ်ခုကဂျေဘေးဘလို့လူရလဲအခုဒီရွာရဲ့23ရင်ပျက်စီးမှုကိုကျွန်တော်ကလက်ရှိဒီအိမ်အတိုင်အိမ်ကိုတက်ရောက်နှုံးနဲ့23ယောက်ကိုကျွန်တော်တို့တွေ့ကျင်တယ်။အဲ23ယောက်ကိုကျွန်တော်တို့အလှူငွေလေးထည့်ကျင်တယ်ကျွန်တော်တို့နောက်ပြီးနေနောက်လူရမ်းမှုကိစ္စတွေရှိတယ်။အဲ့အတွက်ကြောင့်ကျွန်တော်တို့ကဒီ23ယောက်ကိုတွေ့ကျင်တယ်။ဒါမှအဲ့တဲ့ဘွဲရလဲမှာလူကိုလူကျွန်တော်ကတက်တာအခုသူတို့လည်းအဲ့နာမှာကျွန်တော်တို့ဒီအလှူငွေမတက်ရှိရအဲ့မှာပဲတန်းစီပြတခါတည်းအဲ့ဒီကပြောတဲ့အိမ်ပါသွားပြီတန်းစီပြတာပေါ့နော်ပြည်သူရတယ်နော်ပြည်သူချင်းပြည်သူကျန်တာတွေကဟုတ်ကဲ့ကျန်တာတွေကအထုပ်တွေထားခဲ့တာရောဆန်တုပ်တွေပါထားခဲ့တာရောရတယ်မလား23တုပ်ဟောစီစားငေးဥချက်တော့အဲ့ဒါမှအကုန်ပါတချို့ရွာတွေဆိုထွက်မယူရဲတော့ဘူးတဲ့ဘာလို့ဓာတ်ပုံတွေရိုက်လုံးလို့ပါတဲ့ကျမတို့ရှက်နေဒါမျိုးတွေလည်းကြားရအောင်အဲ့တော့ရေဘေးကလည်းတင့်ရေဘေးမတင်တဲ့နေရာလေးမင်းအောင်လိုင်းကပြာချတယုတ်ကနှိပ်ဆက်ဒီကြတဲ့တောင်ကူမာလေးဗျာတိလာဓမင်းစားလာလှူတဲ့ဓမင်းစားလို့အစာအစိတ်သင့်လို့အရောက်ရာနဲ့ကြည်ဆေးုံတက်တောင်ကူဆေးုံတပူပေါ်နှစ်ပူဆင့်မှုနှစ်ပူပေါ်သုံးပူဆင့်သုံးပူပေါ်လေးပူဆင့်လေးပူပေါ်ငါးပူဆင့်ဒီလိုတိုင်းပြည်ကြီးဖြစ်နေပါတယ်ဗျာဒါရီယာမင်းအောင်လိုက်မတရားအာဏာစသိမ်းတဲ့ကစခဲ့ကျွန်တော်တို့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဆိုတဲ့ NLD အစိုးရကိုပြည်သူလူထုကရွေးချယ်ပေးမြောက်လိုက်တဲ့အချိန်2015 2020ကာလတွေပြင်မြင်ကြည့်အောင်ကိုဗစ်ဖြစ်တယ်အိမ်နံရောက်ရောက်ဗျာ3000ရောက်တယ်3000နေလာပေးတယ်မပေးတော့အဲ့မှာအုတ်ချုပ်ရေးမှုကပေါက်ကြီး40လို့ရေအော်ကြဟိကြတိုင်ကြတန်းကြအာအလို့တွေဖြစ်ကြအကောင်းနေဟိုကကလေးကချင်းမလုပ်တဲ့ပေးအဲဆိုပြီးတော့ပေးကြတယ်မပေးလို့မရဘူးအဲ့ချိန်ကြီးကတိုင်နာတော့ကြတချို့အနေနဲ့ကလေးကလို့လည်းရှိတယ်ထားလိုက်တော့ဆိုကျွန်တော်တို့အဲဂျဲလဲကျွန်တော်တို့အဲ့ချိန်မှာဘာမှကြောက်ရှာအုတ်ချုပ်ရေးမှုလဲဘာကောင်းမှကြောက်ရှာမလို့ဘူးကျွန်တော်တို့အခွင့်အရေးတစုံတရာကျွန်တော်ရခဲ့ဘေးဒုက္ခတွေကြာနေတာတော့တိုင်းပြည်ကိုဆောက်ရှောက်နိုင်တဲ့အစိုးရတရရှိတဲ့အခါကျတော့ကျွန်တော်တို့နေသာထိုင်သာရှိခဲ့ကျွန်တော်တို့အလုံသမားတပိတ်တွေတောင်နှစ်ခုသုံးခုမောက်ခဲ့ပြီန
မီလာဂါရင်းမင်္ဂလာတုံးလာလဲကူလဲကူကမီလာဂါရင်းဆက်ယုံနဲ့အေးတောင်တကုံက EDEC ဆက်ယုံအဲကိုဗစ်ကာလာဒီမှာကျွန်တော်သွေးမောက်ဒုတိယလိုင်းမှာဟို EDEC ကပထမလိုင်းအဲမီလာဂါရင်းကဒီလဲကူကမီလာဂါရင်းကဒုတိယလိုင်းအစဒီမှာကျွန်တော်တပိတ်တော့ပေါက်ခဲ့ဆိုတော့လွတ်လွတ်လပ်လပ်နဲ့ကိုဒီကိုပြောချင်တာကိုလှုပ်ချင်တာတွေကိုလှုပ်လို့ရတယ်လို့တိုင်းပြည်ကအစိုးရရဲ့ကောင်းမွန်စွာဆောက်ရှောက်မှုတွေလည်းရမီလာအမလီလာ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 ဆိုတာရေးထိတ်ကူးတော့ထိတ်ပါဘယ်အချိန်ထွက်ထွက်အမှမဖြစ်တာယာဝါပြောပြီးတော့တိုင်းပြည်ရဲ့စစ်အာဏာရှင်အဆက်ဆက်ကလှုပ်လာခဲ့တဲ့အကျင့်ဆိုးတွေကိုတဖြည်းဖြည်းပြင်လာပြီးတော့ YBS စနစ်တွေဘာတွေအဲကွန်းတွေအိဆက်မအဲကွန်းမအိတဲ့ကားဆိုရင်တုတ်တာ200ပေးပြီးတော့အခုတော့ကျွန်တော်တို့ဘောကဘာဖြစ်နေကြလဲနော်ဒါလေးကိုသတိချက်စီကဲလောလောဆယ်တော့เนาะဒါလေးကလည်းပုံမြင်လိုပဲဖြစ်သွားတာပေါ့เนาะဒါပေမဲ့လည်းဒီစစ်ကောင်စီကိုဒီစနစ်ဆိုးကိုစန့်ချင်နိုင်ပါပဲเนาะကျွန်တော်ဒီအခြေအနေပြန်ရမှာဖြစ်ပါရယ်เนาะဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့ပေါ့เนาะဒီ MMDA နောက်ဆုတ်လိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ NUG အပေါ်တုံ့တက်ထားတဲ့ဦးတန်းစုမှန်ရဲ့အမြင်လေးတစ်ချက်တော့ကြည့်အောင်เนาะအတူလေးပါပဲเนาะဒီကပြောရလို့ရှိရင်နေဦးတော်ရင်လှုပ်ရှားမှုသူကတိဆောက်တဲ့နေရာမှာသူ့ရဲ့တိဆောက်နည်းက top down ဖြစ်ပါတယ် bottom up မဟုတ်ပါဆိုလိုတာကအခြေခံကနေစပြီးအထက်ကိုတဖြည်းဖြည်းတိဆောက်သွားတာမဟုတ်ပါဘူးအပေါ်ကနေမိညွန်ကြက်ပေးတာလောက်ပဲရှိပါတယ်အဲတော့ခုနကပြောလို့ပေါ့ဗျာကျွန်တော်တို့အင်းကြီးနဲ့ဆက်လက်ပြီးပူးပေါင်းဆောင်ရွက်နိုင်မှုဆိုလို့ရှိရင်သူ့ရဲ့ရပ်ရက်ခိတနန်းလမ်းစဉ်ကိုကျွန်တော်တို့သဘောပေါက်နားလည်မှုထားပြီးတော့တစ်ခါကကျွန်တော် energy အစိုးရလက်ထက်ကတူလုံးမိခဲ့တဲ့အမားရင်းနဲ့ဆက်ဆက်ပတ်သက်နေတဲ့ energy အသွေးရောင်တွေကိုစော့ချကျွန်တော်ထင်ပါတယ်နောက်တစ်ခါဒီ NUG အစိုးရအနေနဲ့နော်ခုနကတော့ပေါ့ဗျာဝန်ကြီးဝန်ကလေးတကယ်နိုင်ငံတော်အစိုးရတရားလို့ကိုက်ဖန်နေတဲ့ကိစ္စတွေလက်တွေ့အလုပ်ဖြစ်တဲ့နော်ဒီအားစုတရားဖြစ် structural reform ပေါ့ဗျာကျွန်တော်ကလှုပ်လှုပ်ခိုင်နေတဲ့လူတွေကိုသူ့ရဲ့အောင်မြင်မှုတွေဟိုအသိမှတ်မပြုတာမဟုတ်ပါဘူးအသိမှတ်ပြုပါတယ်နော်ဒါပေမဲ့ကျွန်တော်အချင်းကြီးကလိုအပ်လာတဲ့အခါမှာ structural reform တွေလို့ပေါ့ချင်ရောက်နေပြီကျွန်တော်ကတော့မြန်မာရဲ့ခင်ဗျာရှားNUG နဲ့ပတ်သက်ပြီးပြောရဆိုကြတဲ့အမြင်တွေအားလုံးကိုစုစည်းပြီးတော့ NUG ကိုယ်တိုင်မြူရင်ကြောင်းခဲ့ဖို့လိုပါတယ်။ဘာကြောင့်လဲဆိုတော့ NUG ဟာခုဗမာပြည်အလဲပိုင်းမှာ PDF တွေယာနေချီပြီးတော့ဖွဲ့စည်းနိုင်တဲ့ဆိုပေမဲ့ဒီနေ့ဒီစစ်တပ်ဖြစ်မလာသေးပါဘူး။ဗျမ်းပရာဖွဲ့စည်းဒီလက္ခဏာဆောင်းနေတဲ့အခြေအနေဒီနေ့ဒီတိုက်ပွဲတော်ဝင်ကြောင်းပြောလို့ရှိရင်တိုင်းနံပါတ်က15ခုလောက်ရှိပါတယ်အဲ့တော့ဆိုလိုတာက regular စစ်တပ်အနေထားကိုမျှော်ရှိနေပါအဲ့ဒီအခါကျတော့တက်ကြွမှုနဲ့ကြိုးပမ်းအားထုတ်မှုတွေအမျိုးမျိုးကြောင့်ချီမိုးရေးစစ်ပွဲတချို့တော့အမှန်ဆင်းရဲနိုင်ပါဘူးဒါပေမဲ့အခုကအဲ့လိုမဟုတ်ဘူးမြို့သိမ်းတိုက်ပွဲတွေတက်ရမယ်အဆင်နောက်ပြီးတော့လက်နက်ကြီးတွေသုံးဆွဲပြီးတော့မြို့အမြောက်တိုက်ပွဲဆင်ရမယ်အချိန်မှာဆိုတော့ NUG ဝန်ကြီးတွေရဲ့ရှိနေတဲ့အနေထားအတွေ့အကြုံတွေနဲ့မလုံလောက်ပါဘူး။ဒါတော့ဒီနေ့မန်လေး PDF ထူးထူးခြားခြားပါကြောင့်အောင်မြင်လာတယ်။ GNL နဲ့ပေါင်းလို့ပြောချင်တဲ့အသေးသေးကစီးရီးအတွေ့အကြုံနဲ့စီးရီးဘီဝါတွေနဲ့ပတ်သက်လာလို့ရှိရင် NUG မှာပြည်စုံလို့တော့တဲ့အတွေ့အကြုံရှိတဲ့လူတွေမရှိပါဘူး။အဲတော့တိုင်းရင်းသားလက်နက်ကိုင်တွေအခွဲ့တွေနဲ့ပဲပေါင်းပြီးတော့တိုင်းရင်းသားတွေပါဝင်တဲ့စီးဦးကြီးခွဲတရားကန်နေပြီးတော့ဒီနေဦးတော်လိုက်ယူသူဆောင်သွားတာကပို့ပြီးတော့အဆင်ပြေမယ်ကျွန်တော်မှတ်စာကြည့်ပါ။ဒါမဲ့ဒါကျွန်တော်ရဲ့ပြည်သူ့ဘောက်တဲ့သုံးသက်ချက်တော့မဟုတ်ပါဘူး။ကဲဒါတော့နော်ဒီ UNG ဘောသုံးသက်ချက်လေးဖြစ်ပါရဲ့နော်။ဟုတ်ကဲ့ကျွန်တော်တို့ကြည့်ရမှာတော့ဘောမပူတူကဟန်ကင်းဥတုကိုဒေဆော်ထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါရဲ့နော်။ဘောမရုပ်ကပ်မှာလည်းဘယ်လိုမျိုးတွေကြည်ကွဲတွေလောင်းနေလဲဆိုတဲ့ချက်တော့ကြည့်လိုက်အောင်။ဘောမကျွန်မအမှန်ချင်းမှချင်းကိုဆိုလို့ချင်းမဟုတ်ဘူးနော်။ခင်ဗျားတို့ဘက်လိုက်နေတာကိုပြောနေတာ။အခုစကိုင်းမြို့နယ်ကျွဲပုံရွာမှာရက်သားတွေစီးလာတဲ့ကားကိုရွာသားတွေစီးလာကိုပီတီအက်ကဖြစ်တယ်။ဆက်နှစ်ယောက်တော့တည်သွားတယ်။အဲ့ဒီပြေဖြတ်မိကြရဲ့အကုန်အပေါက်တိတ်ပိတ်နေကြတယ်။အဲ့ဒါပြူစောတိရွာရယ်နော်။အဲ့ဒီမီဒီယာဆိုတဲ့ဟာတွေကလော်ဘီဆိုတဲ့ဟာတွေကဟိုဘက်ကဒီဘက်ကလေတန်ကတက်လေတန်နဲ့ပဲ။ဒီဘက်မှာလည်းရှိသေးတယ်။မနေ့ကပြောချင်းနေတာ။တိုက်ချစ်ပြီးချစ်ယုံလည်းမဟုတ်ဘူးဘောချစ်တဲ့အုပ်စုတွေ။ဘောချစ်တဲ့အုပ်စုတခင်အားရပြီးကြုံပေါင်းဝနေတဲ့ဘောချစ်တွေအဖွဲ့မြန်မာဒီဘက်မှာကျွန်တော်တို့ခံမှလည်းရှိတယ်။နော်။သူတို့မတော်လိုက်ရတဲ့အမေလင်းကပီဒီအက်ကိုတောင်မှပြမှုကျိုးလုံးချင်းမရှိတော့ PDF များအားမိဘအုပ်ထင်းသူတွေပြန်လဲအနှံ့ချင်းအခန်းအနာကြီးနဲ့
sungguh di sini le, asal tahu dia kata ni, kompil lama di video, pengkau ni dah, tadi di di alam di, toko dua le lugu, tuju ini macam toje nara rumah, macam orang yang ada ambil ni ngah, adi lugu pengkau ni, tapi macam takkan ayah jumpa orang ni le, bocah tu osu, hanya ulu osu. Ni belau pengkau ni, lama lembu bang, nak berdua lama bang, sejuk ni. Nama dia berapa? Nama dia berapa? Kipu payah mau bunga. Pengkau tak cia. Tapi macam takkan ayah jumpa orang ni le, bocah tu osu. Hanya ulu osu. Nama dia berapa? Nama dia berapa? Kipu payah mau bunga. Bocah tu jumpa orang ni le, takkan ayah jumpa orang ni le. Lain mau macam mana dia jumpa orang ni? Eh, ada lo lumiu jadi panbo sibo. Kau yang dah malai dia, dia dah lepas mau jadi panbo sibo. Ojara, takkan ayah jumpa orang hangbe ni le. Tuh ambil link ah, tolong korang berhati korang biar biro. Suje ngui baby biar korang. Tuju jom bau dia, bocah jom tak bau dia lor. Kau mana lihat jauh tua ya tu? Ya di luku pema, di luku siapa? Hebat mama boleh tak kudian di luku pema? Okay, dah lor, mama putu ye, mama dia lagi pergi mana? Tujuh orang pergi mana? Orang kali jadi sekarang siapa pergi ni? Ada pergi mana? Mama mama, oh dia tuh tuju ni tuh, tuh kucing mah, oh caw caw lu ya ni cipu, caw caw lu kau ni cipu apa mana? Dia aku macam ni lu caw caw ni, so nanya ini betul betul caw caw ni macam ni pergi mana? Okay, nampak video ni ni mana? Jangan roti kosi pergi atas hari. Thailand yang apa? Ia kini Thailand yang apa? Ia jangan duri mana? Tiada ni cek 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 kubur hari video final jangan roti salah cila mana? Yang dah mana? Aduh, video sih ini Thailand yang pesan yang aku aziz ni, tiada jamai. Di ka balas lor Thailand lukun ye komisi, Thailand yang lukun ye komisi, ok tangga usang video di. Okay, dah aku usir video lebih cepat, no. Okay, ini setempat anda saya ni apa yang terlihat lebih cepat, no. Saya asumsi dia tu yang sedang lo two way jenis tu macam ni, ya. Alam ber, macam ni orang ni sekarang ni, mungkin ni beri video ni, kita lo jaga sih lo jangan sutang pilih macam ni. Macam apa video video sebab kita sebab dia, no. Atau di, cecah ni pada video, alam TV dia sih dah, mati ada di lo tapi ya, jadi orang ni dia juga macam ni, no. Cecah macam. Nampak dek, kan tamu kita udah dek, kelelu ku yang saya tu baru ni je. Apa nasan ni ku cedai ye, apa nasan ni ku cedai ye, semua cah jauh dek ni, aje dah jalan le, tapi ni kan tamu sih yang sura, aje di kelelu dengan saya ku ye dek, paling dah dek ajar dek, jalan le kan tamu kira apa. Nampak ni ka, luar cah tak poros, tu biang lu mamyan ni, lagau lu kelelu ni, apa ni aje cama aje kisah aje ni aje ku ni ya. สิ่งที่ผมพยายามเลยต้องได้ผลลูกจ้องนี่ลูกผมอยู่ตัวใดยันนี่ดูด้านลงจงเย่หูจีชนะกูต้องสู้ดีช่วยเจ้าลูกน้ำยาดีลูกกูดีชีวิตชิดดูยาชิดดีด้วยแล้วก็ด้วยตาดำมีช่วยเจ้าเคลียร์เงี้ยยัยจีนยัยนี่จะมาอีกสามยาดีมีบ้านยัยตาวันชิดดีผมพอบ้าไปตาเราเชื่อมาเลยเนาะกูเคลียร์กูตาวันอยู่งั้นเราใช้ไหนเงี้ยไม่รู้ช่วยเจ้าลูกตาเคลียร์ดีกูตาวันมาอยู่เป็นไหนบุลูกเจ้าละนับแต่ว่าใช้ไหนเงี้ยนะใครยังไม่เป็นเลยสิ่ง
င်လားချစ်ခွင့်ပေးတဲ့အရာတွေကျွန်တော်ပြောမယ်နော်သုံးသပ်ဖို့ပြောထားတာဒါတော့တတ်မှတ်ပါတယ်နော်နိုင်ငံတိုင်းမှာဒါတော့ဖြစ်တင်ပါတယ်နိုင်ငံသားချစ်ခွင့်ဥပဒေဆိုတာကလွန်လွန်နဲ့တော့မပေးတင်ဘူးဒါမျိုးကတော့ကျွန်တော်ထောက်ခံပါတယ်နံပါတ်၄ကထိုင်းနိုင်ငံအတွင်းအကျဉ်းလေးရက်60တာရွှေပြောင်းအလုပ်တမများအလုပ်လုပ်ခွင့်ပါမစ်ပေးရန်ထို့နောက်လူဝင်မှုကြီးကြပ်ရေးအစီအစဉ်နဲ့မိခင်နိုင်ငံတို့ပြန်လည်ပို့ဆောင်ပြီးထိုင်းနိုင်ငံတို့ပြန်လည်ဝင်ရောက်လောက်ကင်တို့ဘာကရက်ပေါင်း30စောက်ဆိုင်ပြီးမှသာထိုင်းနိုင်ငံတို့အလုပ်လုပ်ကင်ခွင့်ပါမစ်တက်တန်းရက်60နဲ့နောက်တစ်ခေါက်ပြန်လည်လျှောက်ရန်ဒါကတော့ကျွန်တော်တို့ကအဲ့ဒီကိစ္စကိုဘာမှပြောစရာမလိုဘူးသူတို့လုပ်ငန်းရှင်တွေပြောပါလိမ့်ဟုတ်တယ်မလားလုပ်ငန်းရှင်တွေအနေနဲ့နော်ကျွန်တော်တို့အလုပ်တမတက်ကိုရက်60ခိုင်းတယ်ပြီးရင်တလပြန်ခိုင်းမယ်နိုင်နိုင်ငံအဲ့တလအတွင်းမှာသူအလုပ်ငန်းကိုဘယ်လိုရက်တက်မဖြိုးတဲ့အလုပ်တွေဆိုရင်အလုပ်ပိတ်ထားလို့မရတဲ့အရာတွေရှိတယ်ဒါတွေကိုဘယ်လိုဖြေရှင်းမလဲလူအလဲနဲ့ပြန်မယ်ဆိုလဲကြွန့်ကျင်လှုပ်တာနဲ့မကြွန့်ကျင်လှုပ်တာကြားမှာအကွာအမှုတွေပြဿနာရှုပ်တာအဲ့ဒီအတွက်ဒီကိစ္စနဲ့ပတ်သက်လို့ကျွန်တော်တို့တွေကပြောစရာမလိုဘူးသူ့နိုင်ငံမှာရှိတဲ့အလုပ်တမားကိစ္စတွေကိုအလုပ်ရှင်လုပ်ငန်းရှင်တွေကလေအဲသူတို့အချင်းချင်းပြန်လည်ပြောရမှာကိစ္စတွေနော်မဖြစ်နိုင်တဲ့ကိစ္စဒါကြောင့်မို့ဒါလည်းစိတ်ဝင်စားစရာကျွန်တော်မလိုပါဘူးနံပါတ်9တုံးနိုင်ငံမှာရွှေပြောင်းလှုပ်သားများ၏ကလေးမွေးဖွားခြင်းဆိုင်ရာဥပဒေရေးဆွဲရန်ရွှေပြောင်းလှုပ်သားများမှမိမိကိုယ်ဝန်ရှိနေပြီလို့တိရှိပါကမိခင်နိုင်ငံမှာပြန်လည်မွေးဖွားပြီးပါတာအလုပ်လုပ်ခွင့်ပြန်လျှောက်ထားစရာမလိုပဲတတ်မှတ်ထားတဲ့ရက်60ပါမစ်နဲ့လာရောက်လုပ်ကြရန်ဒါကတော့ဖိုက်ပူပြီဆိုကိုယ်နိုင်ငံပြန်မွေးပြီးမှနေတော့ရက်60ဗီဇာနဲ့ပြန်ဝင်လာဒါဟုတ်ပြောတာနော်ဒါလည်းမဖြစ်နိုင်ဘူးဘလို့မှနော်ဥပဒေရွှေဖောက်တဲ့ရွှေပြောင်းလှုပ်သားတုံးနိုင်ငံသားတို့ကိုထိုင်းနိုင်ငံ
ိုင်းနိုင်ငံတွေချမှတ်ခံရတဲ့ပြစ်ဒဏ်နဲ့ဒဏ်ထူချမှတ်ပေးရတဲ့ပြန်လည်လွတ်မြောက်လာပါကမိခင်နိုင်ငံကိုလာဝကအစီအစဉ်နဲ့မိခင်နိုင်ငံကိုပြန်ပို့ပြီးလုံးဝဝင်ခွင့်ပေးရန်ဒါကတော့ပြစ်မှုကျွန်းလွန်တဲ့နော်ရွှေပြောင်းလုပ်သားတွေကိုထိုင်းဥပဒေအတိုင်းကိုအပြစ်ဒဏ်ချပြစ်ဒဏ်ချပြီးပြစ်ဒဏ်ပြေလို့ပြန်ရရင်ဒီထိုင်းနိုင်ငံရဲ့လာဝကဝန်ထမ်းတွေနဲ့မိခင်နိုင်ငံကိုပြန်ပို့မယ်ဆိုအစီအစဉ်ဒါကတော့လည်းလုတ်တင့်တယ်လို့လုတ်လို့ရတယ်ပေါ့ဗျာဟုတ်တယ်မလားဒါပြစ်မှုကျွန်းလွန်လို့သူတို့အရေးယူတယ်ရေးယူပြီးကိုယ့်နိုင်ငံကိုပြန်ပို့လိုက်တယ်ဟုတ်တယ်မလားခုနေနိုင်ငံရေးမတည်ငြိမ်မှုမျိုးစုံကြောင့်ထွက်ပြေးသိမ်းရှောင်လာတဲ့တောင်းနိုင်ငံမှရွှေပြောင်းအလုပ်သမားများအစိုးရ၏အကူအညီစောင့်ရှောက်မှုတက်မှတ်သည့်စခန်းများတွင်စနစ်တကျထားရှိရန်ဒါကတော့နိုင်ငံရေးနဲ့ပတ်သက်လို့ခေါ်လုံလာတဲ့လူတွေကိုသက်ဆိုင်ရာစောင့်ရှောက်မှုစခန်းမှာထားအောင်ဆိုဒါကတော့နိုင်ငံအတွက်ပို့ပြီးဝင်ထုတ်ဝင်ထုတ်ဖြစ်သွားစေတယ်နော်အဲ့တော့ဒါတွေစောင့်ရှောက်မှုလက်ခံပြီးတည်တဲ့စခန်းပို့ပြီးထားမယ်ဆိုရင်အဲ့ဒီအတွက်နော်စောင့်ရှောက်မှုအရာတွေနိုင်ငံတော်ဘတ်ဂျက်တွေအများကြီးထပ်ကုန်မယ်အဲ့တော့လက်ရှိအတိုင်းအရထိုင်းနိုင်ငံဘတ်ဂျက်မကုန်ဘူးဒါအစိုးရစီစဉ်လိုက်မဲ့အရာမဖြစ်နိုင်ဘူးဒါလည်းနံပါတ်၈နိုင်ငံရဲ့မတည်ငြိမ်မှုမျိုးစုံကြောင့်ထွက်ပြေးသိမ်းရှောင်လာတဲ့၃နိုင်ငံမှရွှေပြောင်းအလုပ်သမားအမျိုးသမီးများအကုန်ဝန်ဆောင်ခွင့်မပြုရန်အကယ်၍ကိုယ်ဝန်ရရှိပါကမိခင်နိုင်ငံကိုလူဝင်မှုကြီးကြပ်ရေးလာဝကအစီအစဉ်နဲ့ပြန်လည်ပို့ဆောင်ရန်တောင်းဆိုချက်များပေးဖို့ခဲ့ရန်နိုင်ငံတိုင်းဝန်ကြီးအမြဲတမ်းအတွင်းကိုလက်ထောက်မှပေးဖို့စာအုပ်လက်ခံထားပြီးတရက်နှစ်ရဲ့အတွင်းဝန်ကြီးဌာနအတောမယ်ဆိုပြီးတော့ဒါပထမရက်ကအချက်ရှိချက်ဟော့နေတဲ့ပြဿနာအဲ့တော့ဒါကအရက်ဖက်အဖွဲ့အစည်းတွေကတင်သွင်းတာလို့ပြောတယ်ဆိုတော့ဆိုတော့ကဒီကိစ္စဒီဘယ်ရလာကျွန်တော်စွပ်စွဲတာမဟုတ်ပါဘူးနော်ဒါပေမဲ့လို့တတိထားကြပါလက်ရှိအချိန်မှာပြည်တွင်းမှာလူမျိုးဘောင်းစုံဘာသာဘောင်းစုံနဲ့တွေးခွဲရန်တိုက်ပြီးတဲ့စစ်အာဏာယူတွေကသူတို့ကိုတော်လှန်နေတဲ့လူတွေအများဆုံးကြည့်တဲ့ထိုင်းနိုင်ငံကစစ်မှတ်ထားပြီးတော့လာရောက်တွေးခွဲတာဖြစ်ပါတယ်ထိုင်းနိုင်ငံသားတွေနဲ့ထိုင်းနိုင်ငံမှာရောက်ရှိနေတဲ့ကျွန်တော်တို့မြန်မာပြည်သားအလုံးတဟဇာတမဖြစ်အောင်တွေးထိုးပေးတဲ့စနစ်ပါထိုင်းလူမျိုးတွေအဲ့လောက်အသိဉာဏ်မမဲ့ဘူးထိုင်းလူမျိုးတွေစိတ်ဓာတ်အဲ့တလောက်အောက်တန်းမကြဘူးเนาะကျွန်တော်ပြောတာဟုတ်လားမဟုတ်လားထိုင်းမှာရေရှည်နေခဲ့တဲ့လူတွေအားလုံးသိပါတယ်ဆယ်နှစ်အထက်နေဘူးတဲ့လူဆိုထိုင်းနိုင်ငံသားတွေရဲ့တော်တော်များများနဲ့တွေးကြုံစုံခွင့်ရခဲ့ပြီးပါပါเนาะဟုတ်တယ်မလားအဲ့တော့ထိုင်းနိုင်ငံသားနောက်ဆုံးမြန်မာပြည်သားဘုံမာတယ်ဆိုတော့ထိုင်းနိုင်ငံသားတော်မှာအတူတူနေလိုက်တာနဲ့တယောက်စိတ်ကြောက်ပြီးွားရင်ဘလို့မျိုးစိတ်ရှိတယ်ဆိုတာအားလုံးသိပဲဖြစ်တယ်အဲ့တော့ဒီအချက်ရှိချက်ဒီလူ့အခွင့်အရေးကကြည့်မယ်ဆိုလဲဒါလူ့အခွင့်အရေးနဲ့ညှိစုံးနေတဲ့အချက်တွေနော်လူ့အချင်းစာနာမှုဆိုင်ရာဥပဒေအများကြီးရှိပါတယ်မဖြစ်နိုင်တဲ့အရာတွေကိုဒါပြောထားတာအဲ့တော့ဒါတွေအားလုံးဒီစစ်ကောင်စီရဲ့နော်ရုပ်မာမှုတွေလို့ပဲမှတ်ထားကြပါဒါပေမဲ့ကျွန်တော်တို့ပေါ့လို့မရပါဘူးပေါ့လို့မရဘူးထိုင်းနိုင်ငံသားတွေကဒီလိုမျိုးရန်တိုက်ပေးမှုကိုသူတို့ဘဝမှာမတိခဲ့ဘူး။တမိုင်းမှာလည်းမရှိခဲ့ဘူး။သူတို့နိုင်ငံအတွင်းထဲမှာလည်းလူမျိုးမတူဘာသာမတူချင်းချစ်ခင်စွာသူတို့ရှိပြီးသား။နော်ဖတ်တိုက်ဘက်မှာဘလောက်တော်လှန်ရေးပြဿနာသူတို့ဖြစ်နေပါစေ။ဒါပေမဲ့လို့ဖတ်တိုက်ကထိုင်းတယောက်ဗန်ကောက်လာတယ်မခွဲခြားပါဘူး။သူတို့မှာလူမျိုးရေးခွဲခြားဘာသာရေးခွဲခြားဆိုတာမရှိဘူး။နော်အဲ့တော့အဲ့လိုဖြူစင်တဲ့ထိုင်းနိုင်ငံသားတွေကစိတ်ထဲကိုအမုန်းတရားနဲ့တွတ်တွင်းပြီးတော့ကျွန်တော်တို့မြန်မာမုံဒီရေကိုလောက်တာဒီထိုင်းနေလောက်နေတာမဟုတ်ပါဘူးအဓိကတရေခံဒီမြန်မာပြည်ကစစ်ကောင်းဆောင်ဒီလောက်နေတာအဓိကတော့ဗါတယ်သူတို့ကိုတော်လှန်နေတဲ့ပြည်သူအလုံးပြည်တွင်းမှာရှိတဲ့လူတွေကသူတို့သိဆိုရင်သိလူမျိုးနယ်မြေမှာရှိတဲ့လူတွေဒါသူတို့ဘုံကျဲတာခံမီးရှို့တာခံပြီးတော့တော်လှန်နိုင်ပေမဲ့မြို့တွေမှာရှိတဲ့ဒေသတွေမှာဆိုသူတို့ကိုလုံးဝမလွန်ဆန်ရဲဘူးဒါပေမဲ့ဒီပနိုင်ငံတွေကအင်အားနဲ့ဒီတော်လှန်ရေးလေးနှစ်မှာအတက်ဆက်လာတာဒါလူတိုင်းပြည်ပဲဖြစ်တယ်နော်အဲ့တော့ပြည်ပနိုင်ငံတွေအแทမှာထိုင်းနိုင်ငံဟာပြည်သူတွေအားလုံးဟာတက်ညီလက်ညီအလုတ်ဆုံးနိုင်ငံကျေးဇူးတင်တယ်ထိုင်းနိုင်ငံကိုလည်းနော်ထိုင်းနိုင်ငံအစိုးရတွေကိုလည်းကျေးဇူးတင်တယ်ဘာဖြစ်လို့လဲသူတို့နိုင်ငံကိုမထိတွေ့ဒါခွင့်ပြုထားတယ်ဆိုတာဒါမှန်ကန်တဲ့ဆုံးဖြတ်ချက်လူဆန်တဲ့ဆုံးဖြတ်ချက်ပဲနော်အဲ့ဒီဆုံးဖြတ်ချက်ကြောင့်မြန်မာပြည်သူတွေဟာသူတို့ရင်ထဲမှာဆန္ဒအမှန်ကိုလုတ်ခွင့်ရတယ်မြန်မာပြည်သူတွေရဲ့ရင်ထဲကဆန္ဒအမှန်ဒီစစ်ကောင်စီကိုလုံးဝလက်မခံဘူးဆိုတာလူတိုင်းသိတယ်ဟုတ်လားသူတို့လက်မခံတဲ့အစိုးရကိုသူတို့လက်မခံတာဒီဒါအပြစ်မဟုတ်ဘူးအဲ့တော့နိုင်ငံတနိုင်ငံမှာပြည်သူလက်မခံတဲ့လူ dân သားကိုအောက်ချုပ်ခွင့်ဘယ်တော့မှမရသေးအောင်နော်ဒါကိုဒီမိုကရေစီစနစ်ကိုကျင့်သုံးနေတဲ့ထိုင်းနိုင်ငံလည်းသိတဲ့အတွက်သူတို့နိုင်ငံအထောက်ချအာဏာကိုမထိတွေ့ကျွန်တော်တို့တော်လှန်ရေးဖက်အချမ်းမှာကျွန်တော်တို့ဒီစစ်အာဏာရှင်ကိုတော်လှန်နေတဲ့မြန်မာပြည်သူတွေကိုဘာမှအရေးယူအနိုင်ကျင့်မှုမျိုးတွေမတရားပြုကျင့်မှုတွေဘာမှမလုပ်ဘူးနော်လူသားဆန်တာကိုအဓိကထိုင်းဆိုရနဲ့ထိုင်းနိုင်ငံကလူသားဆန်တာ哦ဒါကိုအဲ့ဒီလိုလူသားဆန်နေတဲ့အရာကိုเนา
ပြဿနာဖြစ်အောင်ကြဲရက်အောင်အဓိကထိုးတာဒီစစ်ကောင်စီနဲ့ဒီစစ်ကောင်းဆောင်လူတချို့ဒါကြောင့်မလို့ကျွန်တော်တို့တွေဒါကိုကြောက်เสียတာကြီးမလို့တို့အဓိကကတော့ရွှတ်သွက်လို့လည်းမရပါဘူးမရပါဘူးအဓိကဖြစ်နေတာထိုင်းနေတဲ့အနေမီးစက်နဲ့လူဌာနဆိုင်ရာဝန်ထမ်းတွေအစပြုဖြင့်အဲ့လိုနီးတဲ့လူတွေကဒါကိုရှင်းပြမှာနော်ဖြစ်နိုင်ဒီကိစ္စတွေကိုကျွန်တော်တို့ဘက်ကမြန်မာဘက်ကပြောတာနဲ့ထိုင်းလူမျိုးတွေဘက်ကနော်အပြင်းမှန်တိတဲ့လူတွေကထွက်ပြောတာပိုကောင်းနေတယ်နံပါတ်၁ဒီကောင်တွေဒီထိုင်းနိုင်ငံသားအယောင်ဆောင်ပြီးတော့အကောက်တုဖွင့်တယ်ပြီးအဲ့ဒီအကောက်ကနေမြန်မာပြည်သားမုံဒီရေးတွေတင်ပေးတယ်လိုက်ကြည့်ပါမြန်မာပြည်သားမုံဒီရေးတွေတင်ပေးပြီးလို့ရှိရင်ထိုင်းနဲ့မြန်မာတဟဆာသာမဖြစ်အောင်တွေးထိုးလှုံ့ဆော်တယ်ဒါဟာဆက်အာဏာရှင်အဆက်ဆက်ပြည်တွင်းမှာကျင့်သုံးလာတဲ့စနစ်တစ်ခုပဲဒီစနစ်ကတို့တွေကခက်ဆက်ဆက်လဲအောင်မြင်လာတယ်ရှောက်ထောက်စနစ်အာနာဘိန်းနဲ့အထူးသဖြင့်88နောက်ပိုင်းမှာဒီစနစ်တွေကိုတွင်တွင်ကျကျလောက်လာခဲ့တယ်နော်ဘာသာရေးအထီးကုံးတွေလူမျိုးရေးအထီးကုံးတွေမြန်မာပြည်မှာဖြစ်လာကြတာအာနာတိန်ကသာဆိုရခိုင်နဲ့ဗမာတိုက်တယ်လက်ရှိတော်လိုင်းထဲမှာအဲ့ချိန်ကအေးအေးမပါသေးတဲ့အတွက်အေးအေးမပါလာအောင်ရခိုင်နဲ့ဗမာလိုင်းပေါ်မှာစစ်ထိုးကြတယ်နော်အဲ့ချိန်မှာမတိနာမနေတဲ့လူတချို့ကဝင်ပြီးတော့တွားဆဲကြတယ်အယူဆုံးအစတည်းရခိုင်အကောက်တုဗမာအကောက်တုကဒီနှစ်ကောင်လုံးကရခိုင်နဲ့မဟုတ်ဗမာနဲ့မဟုတ်ဒါနဲ့စစ်ကောင်းဆောင်စစ်အာဏာရှင်လက်ပါစေတယ်နော်သူတို့ကရခိုင်ရောင်ဆောင်တယ်ဗမာရောင်ဆောင်တယ်ရန်တိုက်ပြီးတယ်အဲ့ဒီအချိန်မှာမတိနာမလဲတဲ့ဗမာတွေပါလာမတိနာမလဲရခိုင်တွေပါလာဟောအကောက်အတုတွေဖြစ်လာနေအစ်စ်တွေပါအရှင်းရှင်းပြလူမွေးဖြစ်လာဒါပေမဲ့လို့ရခိုင်ခေါင်းဆောင်တွေထိမ့်သိမ့်တော်တယ်တော်လိုင်းရေးဘက်ကပြည်သူတွေကလည်းနော်အမျော်အမြင်ကြီးမားတဲ့အတွက်တပြေးပြေးနဲ့တော်လိုင်းရေးမှာရခိုင်အေရအားလုံးကိုရုပ်လုံးပြပြီးပါလာတဲ့အချိန်မှာအဲ့ပြည်ထောင်ချက်ချင်းပျောက်သွားတယ်မှတ်မိကြတယ်နော်ပြီးတဲ့အချိန်မှာပါတယ်ရခိုင်နဲ့ဘင်္ဂါလီနော်ရန်တိုက်ပေးတယ်မျိုးစုံတိုင်းပအိုးပအိုးချင်းရန်တိုက်ပေးတယ် PNO နဲ့ PNN နဲ့ဟောက်တော့ကကရင်ချင်းရန်တိုက်ပေးတယ်မျိုးစုံရန်တိုက်တာအဲ့တော့အဲ့လိုရန်တိုက်ပြီးတော့ပတ်မွေးနေတဲ့ဒီမိစ္ဆာကောင်တွေကအခုထိုင်းနိုင်ငံကိုပြစ်မှတ်ထားလာတာဒါအောင်ကျွန်တော်တို့ဥဆောင်နေတဲ့အဖွဲ့အစည်းတွေအားလုံးကသဘောပေါက်ဖို့လိုအပ်တယ်အထူးသဖြင့် NUG အနေနဲ့ထိုင်းနိုင်ငံကိုစီးရုံးလို့မရအောင်ဆိုတဲ့စကားတွေရက်တန့်နေဖို့မဟုတ်တော့ဘူးအချိန်ကလေးနှစ်ဖြစ်လာပြီနော်အယူဂျီရဲ့ပါဝါရှိတင်နေပြီထိုင်းနိုင်ငံမှာတရားမှုရှိတင်နေပြီနော်ကျွန်တော်တို့ကတော့ကြိုးစားနေပါတယ်ထိုင်းနိုင်ငံအတွက်ဆိုတဲ့ဟာနဲ့ကျွန်တော်တို့မလုံလောက်တော့ပါဘူးဘာဖြစ်လို့လဲအချိန်တွေတအားအတုံးပြုခဲ့ပြီနော်ဒါကျွန်တော်တို့မပြောချင်လို့ကြည့်နေတာကြာပြီထိုင်းမှာရှိတဲ့တော်လန်ရင်းနဲ့ပတ်သက်တဲ့ဒူတွေကကိုအားကိုကိုပြီးနေနေရတယ်ဖြစ်လာရင်ကိုဖြစ်ကိုခံပုံစံနဲ့နေနေရတယ်ဒါတွေကတိတ်ပုံစံမကြောက်ဘူးနော်ကျွန်တော်တို့တွေကမတရားပြုကျင့်နေတာမဟုတ်ကျွန်တော်တို့အကြမ်းဖက်နေတာမဟုတ်အကြမ်းဖက်ခံရလို့ကျွန်တော်တို့ပြန်လဲတော်လန်နေတဲ့ပြည်သူတွေနော်ဒါကြောင့်မလို့ကျွန်တော်တို့တွေကလှုပ်တိတ်လှုပ်ထိုက်တာကိုလှုပ်ဖို့လိုအပ်တယ်အထူးသဖြင့်ထိုင်းမှနေတဲ့လူတွေအနေနဲ့နော်ဒီကိစ္စတွေကိုထဲထဲဝင်ဝင်နော်ထိုင်းလူမျိုးတွေတိအောင်စ조사ထိုင်းဌာနဆိုင်ရာလူကြီးတွေတိအောင်စ조사ဒီစနစ်ဇင်းမြစ်ဒီဘယ်ကလာတာဒီလိုလာတယ်ဆိုတော့ရှင်းပြနော်ဒါအားလုံးတခေါက်ပတ်ဖို့လိုဘာကြောင့်လဲနော်ကျွန်တော်တို့ကအရင်ဆုံးစတိုက်တာဘယ်လိုတိုက်အချက်ပဲချက်တောင်းဆိုတယ်နော်သူကသူဆိုလိုချင်မင်းထုံးကစိတ်ကူးလေးပါပဲဆိုလို့တင်လိုက်တဲ့အချက်အဲ့ဒီလိုအချိန်မှာပဲချက်ချင်းချူမူလီမှာစာနာပြတယ်နော်ချူမူလီမှာစာနာပြတယ်အချက်ဆွဲချက်တောင်းဆိုတယ်အဲ့ဒီနှစ်ခုဒီကိုစီလောက်တာပါဆိုပြီးတော့စဖွာအဲ့ဒီအချိန်မှာဒုတိယနိုင်ငံကြိုင်ဝင်ကြီးလောက်ခဲ့တဲ့မင်းကင်းမောင်မြစ်ဆိုတဲ့ကြံ့ဖုတ်ကအောက်တန်းသားနွားကလူကြီးဓမ္မက်နဲ့နော်ရုပ်ကြီးပြပြီးထွက်မဟုတ်မမှန်တာကိုထွက်ပြောရဲဒါရီကတိုက်ဆိုင်တာမဟုတ်ဘူးဗျအဲ့တော့ထိုင်းနိုင်ငံမှာရှိတဲ့ထောက်ပို့တွေအထူးသဖြင့်တော်နိုင်ရေးလုပ်နေတဲ့ပြည်သူအလုံးဝစ်သွားအောင်လို့ထိုင်းလူမျိုးထိုင်းအစိုးရနဲ့တိုက်နေတာသိကြတယ်နော်အဲ့တော့အဲ့ဒီအချိန်မှာဟိုဖနက်တယ်မလို့ဟာမျိုးကဂျားတွေကနေမီးလောင်အောင်လေပြင်းပြီးတော့ပြည်သူတွေပိုဒုက္ခရအောင်ထိုင်းလူမျိုးတွေပိုမုန်းအောင်မဟုတ်မမှန်တာတွေတဲ့နော်ထိုင်းလို့ပြောပြီးတင်တဲ့အချိန်မှာအရာအလုံးကပေါင်းဆက်ပြီးတော့အချိန်အဟုန်ကြီးမားသွားတာနော်ဒါကြောင့်မလို့ဒီမိမဒလန်မပါလို့ကျွန်တော်ပြောခဲ့တာစစ်ကောင်စီကိုဒီတစ်ခါမကောင်းချောင်းတခွန်းမပြောဘဲနဲ့ထိုင်းမှာရှိတဲ့တော်လန်ရေးအဖွဲ့အစည်းလူမှန်မြောက်နီးနှောဆုံးနဲ့တိုက်ခိုက်တာဒါဒလန်နောက်ဆုံးစစ်သူလှုပ်လိုက်တဲ့အရာဒီဘလောက်ကြီးမားသွားလဲကောင်းကောင်းမွန်မွန်အေးအေးချမ်းချမ်းလှုပ်နေတဲ့ဒူတွေတောင်မှနော်နေထိုင်စားတောက်ရောင်းဝယ်လို့မရတဲ့အဆင့်ဖြစ်သွားတယ်နော်အဲ့တော့ကိုစီစံနှပ်ပြဖို့မှပါဆိုဒီနေ့ဒီအချိန်ကဒီထိုင်းမှာစံနှပ်ပြဖို့ကျွန်တော်တခါမှမတော်ဘူးလေအာနာစသိန်းလေးကဒီနေ့အချိန်ကြီးအခုနောက်ပိုင်းပြောရမလို့နော်အာနာစသိန်းတွေကဒီနေ့အချိန်ကြီးကိုစီဘယ်ဆန်နှပြပွဲမှမတော်ဘူးအဲ့တော့ကျွန်တော်တို့တွေက
လေတာထိုင်တာတွားတာလာတာတွေတတိအမြဲကန့်နေဖို့လိုအပ်ပါပြီအထူးသဖြင့်ဈေးရောင်းဈေးဝယ်လောက်တဲ့လူတွေနော်သူတို့တွေရဲ့ဒဇာကန်ဖြစ်အောင်မဖြစ်ပါစေနဲ့နော်အရေးကြီးပါပြီဒါပေမဲ့ကြောက်เสียတာလို့လားမကြောက်ပါနဲ့အခုဒီအချက်ရှိချက်တဲ့ပုံစံမျိုးမဖြစ်နိုင်ပါဘူးလို့ကျွန်တော်ကတော့တုံ့တက်ဒါပေမဲ့လို့တစ်ဖက်မှာကြောက်เสียမလို့ဆိုပေမဲ့ကိုယ့်ဘက်မှာဖြစ်တယ်လို့မနေပါနဲ့အထူးသဖြင့်စီးစီးလုံးလုံးညီညီညာနေပါကျွန်တော်တို့ဥဆောင်နေတဲ့ဒူဘိုင်းတွေဘသူကပြောတဲ့စကားနားထောင်ပေးပါဘလို့နေတဲ့နဲ့ဘလို့ထိုင်နေတဲ့အခုနောက်ပိုင်းဆိုတွားလာလာတာတွေမလို့လားအပြင်နဲ့တိတ်မထွက်နဲ့ကိုယ်အလုံးနဲ့ကိုယ်အခန်းဈေးဝယ်စရာရှိတာဝယ်ဈေးဝယ်လို့ရှိရင်လည်း7လို့ဟာမျိုးမှပဲဝယ်မယ်တောင်းတော့ဈေးတိုင်နေဆိုရင်ကို့ဒီထိုင်းလူမျိုးကို့ကိုကြိုက်လားမကြိုက်လားမြန်မာပြည်လားကြိုက်လားမကြိုက်လားမှမသိသေးဘူးသူကသူဒီလိုမီးထိုးလာတဲ့ပြဿနာလေးနဲ့သူ့ရဲ့မကြိုက်တဲ့ဟာနဲ့စုံပြီးတော့ကို့ပြဿနာရှာမှုတွေဖြစ်လာမယ်အဲ့တော့ပြဿနာကိုမဖြစ်ခင်ရှောင်တာကောင်းတယ်အဲ့တော့မလို့လားအတက်နေရာတွေမတော်နဲ့ဒီကာလမှာမကြပါဘူးဒီဒုက္ခပြီးွားပါလိမ့်ဒါမကြခင်မှာကျွန်တော်တို့ကတော့စီးစီးလုံးလုံးညီညာနဲ့ကြော်ဖြတ်ဖို့အရေးကြီးတယ်ကျွန်တော်တို့တွေစီးလုံးညီညာလို့ရှိရင်ဒီခက်ခဲတဲ့ကြော်ဖြတ်ပါလိမ့်မယ်နော်အားမငယ်ကြပါနဲ့ကျွန်တော်တို့အတူတူပြောင်းပြန်ဖိုင်တင်ဟုတ်ကဲ့ဒါတော့ကိုစီရဲ့ဗီဒီယိုလေးပဲဖြစ်ပါတယ်နော်ဟုတ်ကဲ့ဒီနေ့စက်တင်ဘာလ20ရက်ညပိုင်းသတင်းတွေတလောက်ပဲဖြစ်ပါတယ်နော်အစအဆုံးကြည့်ပေးသူရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲမိတ်ဆက်မင်းအောင်လည်းစစ်ကပ်ပြီးမုံတိုင်းပြီးရီပြီးတွေကနေကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ